မင်္ဂလာပါခင်ဗျ KGG2 Channel ကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှတက်ဆက်ပြီးမဲ့ဝိတုဇလံကလေးကတော့စာရေးဇာဇီယနာရမညာရေးအာမြတ်တာနဲ့ဘုံဘဝမှာပြည့်စုံတဲ့ဝိတုလေးကိုအစအဆုံးတက်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦးခင်ဗျဘေးနားမှာရှိတဲ့ Notification လေးကိုလည်းနှိပ်ထားပေးပါဦးခင်ဗျသူရိနေမင်းကြီးကအရှိဘက်တောင်ထမ်းနေကြတဲ့ကနေပဇွန်စီအောင်လင်းအောင်ကြီးတွေကိုလောကတပင်ပြုတ်အန်ချလို့စဲစဲချင်းကြီးငယ်တရကတို့ရဲ့အသားနာပြွေရအတန်လေးနဲ့အတူတရားကုန်းရွာလေးကတော့တပ်ဝင်လှုပ်ရှားလာပြီမနက်အယုန်တက်ချင်းလေထဲခိုင်းနေစင်းကြတဲ့တောင်သူလေသမားတွေရဲ့စကားနဲ့ဟဲ့ညူနဲ့ဖေးသားကြီးမြင်မြန်သွားပါဟာအဲ့ဒီလိုလေသမားတွေရဲ့အတန်တောင်းနေပလုံးတွေထိပြီးတော့မှထွက်ပေါ်လာတဲ့တကွန်းကွန်းအတန်တွေကြောင့်လည်းပဲတရားကုန်းရွာကလေးကပို့ပြီးတော့မှအသက်ဝင်လာခဲ့တယ်ဆိုရင်လည်းမမားပါဘူးအလားတူပဲရွာထိပ်ကတဲရင်ကလေးမှလည်းရေနံစီမီးအမေမင်းကလေးထွက်ပေါ်လာပါပြီ။တိတ်မကြခင်မှာတဲရင်ကလေးရဲ့ဘေးဘက်ထလက်ဒီကာထားတဲ့အကျော်တဲလေးမှာမိကိုအူလေးတွေတလင်းလွင်တက်လာတာကိုမြင်ရတော့မှဖြစ်ပါလေ။အဲ့ဒီအကျော်တဲလေးကတော့မရင်လှရဲ့ကိုပိုင်ဝင်ဝင်ကိုရှာဖွေပေးနေတဲ့ကံမဏီကြီးတစ်ခုပေါ့ဗျာ။ตาကြီးตาလူလေးအောင်မြတ်တာထတော့လေမိုးတောင့်နေပြီ။အမေအကျော်ကျော်ကိုမီးမွေးထားပြီးပြီ။လူလေးထတော့တင်းတင်းအတန်နဲ့တူလက်တစ်ဖက်ကိုစန့်တန်းပြီးအကျော်ဖြေလိုက်တယ်။ပြီးတော့အိမ်နောက်ဖေးကရေဦးထဲကရေကိုအမုတ်ခွက်နဲ့ခတ်ပြီးတော့မှအမေအစင်သင့်ထားထားတဲ့မိသူခင်းနဲ့သွားတိုက်ပလုတ်ချင်းပြီးတော့မှအိမ်မောပြန်တက်လာတော့ညီမလေးထွေးငယ်ကအိမ်မောကြနေတော့အဲ့ဒါနဲ့အိပ်ပျော်နေတဲ့ညီမလေးရဲ့နှစ်ဖူးပြင်လေးကိုအသာအရာဖောက်ဖောက်လေးနမ်းပြီးတော့မှနေတဲ့တူကကိစ္စတွေကိုအမေနဲ့အတူဝိုင်းလို့ဖို့တက်ချွားတဲ့ခြေလန်းတွေနဲ့အကျော်တဲလေးတွေကိုဝင်တော့မိဖို့ဘေးမှာအလုံများနေတဲ့အမေကအပြုံးလေးနဲ့စီကြိုတယ်အဲ့ဒါကတော့အောင်မြတ်သားတို့ရဲ့မိသားစုလေးပါပဲ။မရင်လာမကယောက်ျားမရှိတော့ဘူး။အငယ်မလေးထွေးငယ်လာသားအွေမပဲ။လက်ထဲစင်းရင်ကပူထီလို့ဆုံးမသွားခဲ့တယ်။အဲ့ဒီအချိန်ကအောင်မြတ်သားက၅နှစ်သသာပေါ့။လူမမယ်ကလေးလေးနှစ်ယောက်နဲ့မရင်လာတရားဘဝရဲ့ဒုက္ခတွေကိုခါးစီခံပြီးတော့ကြွေးမွေးလာခဲ့တာအခုဆိုရင်အောင်မြတ်သားလေးတောင်မှ73နှစ်ကျော်လို့74နှစ်တည်းကိုဝင်လာပါတော့လား။ထွေးငယ်လေးကတော့7နှစ်ကျော်လေးပဲရှိသေးတယ်။ဒါနဲ့ရွာထိပ်ကတဲလေးမှပဲအကျော်ကျော်ရောင်းရင်နဲ့သားမိသုံးယောက်ဘဝကိုအရှုံးမပြီးပဲနဲ့ပျော့ပျော့ရွှင်ရွှင်နေလာခဲ့တာအခုဆိုရင်အောင်မြတ်သားလေးတောင်မှအားကိုးလို့ရနေပြီ။သားကြီးဘူးသီးလေးတီးထားလိုက်အမေစီအိုးတင်ထားတယ်စီအိုးပူတာနဲ့အစင်းစင်းကျော်လို့ရအောင်။အောင်မြတ်သားတယောက်နေစဉ်လုံနေကြအလုပ်ဖြစ်လို့ကျွမ်းကျင်စွာပဲဘူးသီးတလုံးကိုအလဲကနေခွဲပြီးတော့မှအနေတော်အစိတ်ကလေးတွေလီးနေလိုက်တယ်။အမေရပြီဘူးသီးရစင်းနေဖြစ်ပြီးစီပွင်ကျော်လို့ရပြီနော်။အေးအေးသားမင်းညီမလေးကိုလည်းပဲတစ်ချက်သွားကြည့်လာအောင်ခြေနေမှတ်ဒီကိုက်နေဦးမယ်ကျန်နာအမေဆက်လို့လိုက်မယ်အဲ့လိုဆိုတာနဲ့အောင်မြတ်သားတယောက်ဟုတ်ကဲ့အမေဆိုပြီးတော့မှရန်တိရန်တိုင်တဲကလေးဘောကိုတက်ပြီးတော့မှအိပ်ပျော်နေတဲ့ထွေးငယ်လေးဘေးကနေရက်ခတ်ပေးရင်ကအိမ်မောကျနေတဲ့ထွေးငယ်လေးရဲ့ပါးကိုရှော့ခနဲတစ်ချက်နမ်းလိုက်တယ်ဒီလိုနဲ့မနက်နေတန်းတပင်အလေလောက်ထိရောက်လို့နီးနီးမှပဲအကျော်ကြီးကုံသွားပါပြီအဲ့ဒါနဲ့သိမ်းဆဲစရာရှိတာအမေနဲ့အတူတူသိမ်းဆဲပြီးတော့မှအိမ်မောတက်လာတော့ထွေးငယ်လေးကနိုးပြီးတော့မှမျက်နှာတော်တစ်ပြီးနေပြီ။ဟာအကိုညီမလေးတော်နိုးနေပြီကူ။လာလာအမေအကိုတို့အတွက်အကျော်ကြီးခြံထားပေးတယ်။ထမင်းချမ်းကလေးနဲ့စားရအောင်။ကိုကြီးချက်တုံကျော်ရှိသေးလား။ညီမလေးအဲ့ဒါနဲ့စားချင်တာ။ဟာရှိပါဗျာရှိပါ။ညီမလေးကြိုက်တဲ့မှန်သိလို့အမေကခြံထားပေးပါလေဗျ။အေးဒါမှသမီးမိမိကွာ။အဲ့လိုဆိုပြီးမိမိပေါင်ပေါင်တက်ထိုင်လို့စီကြီးတွေပေးနေတဲ့မိမိပါကိုရှုတ်ခနဲ့နမ်းလိုက်တယ်။မိမိကတော့အကဲမလေးပို့ပြီးသွားကိုကြီးနဲ့အတူတူသွားစားမမေထမင်းတည်လာအောင်မယ်အဲ့လိုဆိုတော့မှမမေပေါင်ပေါ်ကဆင်းပြီးတော့မှမောင်မနှစ်ယောက်ထမင်းချမ်းကင်းနဲ့အကျော်ကိုနေဘက်စားနေရင်ကအာပတရစားနေတဲ့ထွေးငယ်လေးကိုထိုင်ကြည့်ပြီးအာမြတ်သားတယောက်ပြုံးလိုက်မိတယ်ဒီလိုနဲ့မနက်ကအစောကြီးထထားတော့ထမင်းစားပြီးတာနဲ့မျက်လုံးကငိုက်လာတယ်အမေတာခဏအိတ်လိုက်အောင်မယ်ထွေးငယ်ကအဝေးကြီးသွားပြီးမကစားနဲ့နော်သူကလက်ကလည်းတော့ပါပြီးနဲ့တခြားကလေးနဲ့ရံဖြစ်နေမှပြင်ဒုက္ခအေးပါသားရေခဏအေးလိုက်အမေထွေးငယ်ကိုကြည့်ထားပါမယ်အဲ့လိုဆိုမှအင်ရှိကွက်ပြစ်လေးမှာဝဘဝချမ်းခေါင်းကိုမင်းင်းကထမင်းလုံးစီနေတော့ဘလို့အိပ်ပျော်သွားတယ်မသိဘူးအိမ်သားကစူးစူးညံ့ညံ့အတန်ကြားမှာလန့်နိုးလာတယ်နိုးလာတော့ရွာထဲကဒေါ်ဘူးမကသူ့သမီးလက်ကိုဆွဲလို့အမေနဲ့စကားများနေတယ်ကမန်းကလေးအိမ်ဘောကပြေးဆင်းပြီးတော့အမေဘာဖြစ်တာတော့ဘာဖြစ်ရမလဲနင့်ညီမပေါ့ငါသမီးကိုခဲနဲ့ထူလိုက်တယ်လေဒီမကြီးခေါင်းခွဲသွားပြီအဲ့လိုဆိုပြီးပြောတော့ကျွန်တော်ကလည်းကြည့်တော့ရေကျွန်တော်ကပဲညီမလေးကိုစားတောင်းပန်ပါလေဗျညီမလေးကတမင်လောက်တော့မဟုတ်တော့ပါဘူး
ကျွန်တော်မေးကြည့်ပါဦးမယ်။ထွင်းငယ်ညီမလေးထွင်းငယ်ဒီလိုလားစမ်း။အဲ့လိုဆိုတော့အိမ်ပေါ်မှာကိုကုတ်ကလေးနင်းနေတဲ့ထွင်းငယ်ကမျက်နှာငယ်ကလေးနဲ့ဆင်းလာပါတယ်။ညီမလေးဘာလို့သူများကိုအဲ့လိုလုပ်ရတာလဲ။အခုဘာပြောထားလဲ။သူများကိုမလုပ်ရဘူးလို့ပြောထားတယ်မလား။ပြောစမ်းဘာလို့အဲ့လိုလုပ်တာလဲ။ကိုကြီးကလည်းထွင်းငယ်တမင်လောက်တာမဟုတ်ပါဘူး။စစ်တပ်တန်းကစားတာအဲ့ဒါခဲနဲ့ပြစ်မိသွားတာ။ထွင်းငယ်တမင်လောက်တာမဟုတ်ဘူး။ထွေးငယ်မရိုက်ပါနဲ့တော့။နောက်မလုပ်တော့ပါဘူး။အဲ့လိုဆိုပြီးတော့မှတဟီးနဲ့ငိုပါလေ။အော်ထွေးငယ်အကိုမရိုက်ပါဘူး။ကြီးတော့လည်းဘာမှစိတ်ထဲမထားနဲ့တော့။နောက်တစ်ခါမှဖြစ်အောင်ကျွန်တော်ဆုံးမပါမယ်။အမေလည်းဆုံးမပေးမယ်ပြောနေတာပဲ။ဒီတစ်ခါခွင့်လွှတ်ပေးပါတော့ကြီးတော့။ဒါဒီတစ်ခါလေ။အခုငါသမီးဖြစ်တာကြတော့ဘယ်သူတောင်းဝန်ယူမလဲ။ပြောလိုက်ဒီအချိုးကြီးပဲ။အမေရောတော့ဒီလေသာမယ်။ဟမ်။ငါတော့လုံးဝမချိနဲ့ဘူး။နင်တို့မိသားစုငါအကြောင်းကောင်းကောင်းသိစီရမယ်။ဘူးမာလေးတမာလေးရှိတယ်ငါဘာကောင်းပါလဲဆိုရင်ဒီလိုသိစီရမယ်ရာသမီသွားမယ်ဒီလိုဆိုပြီးတော့မှစောက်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 နဲ့ထွက်သွားတော့အမေကကျွန်တော်ကိုမျက်ရည်ဆန်းဆန်းနဲ့ကြည့်နေရှာတယ်အဲ့ဒီနေ့ကစပြီးကျွန်တော်တို့မိသားစုဘဝစိတ်ဆင်းရဲစရာတွေကြုံရတာပါပဲဒီလိုဖြစ်ပြီးနောက်တညတော့တဝူးနဲ့ခွေးဦးသနီကြားရပါတယ်အမေခွေးတွေဦးလာကြီးလားဗျခါလိုက်မဦးပါဘူးဒီညမှာဘာလို့ဒီလောက်ဦးနေတယ်လည်းမသိဘူးတခိုးများကတ်တလားမဖြစ်နိုင်ပါဘူးသားတို့မှဘာမှမရှိတာတခိုးလည်းလာမခိုးတော့ပါဘူးဒီလိုနဲ့သားမေးနှစ်ယောက်ပြောနေတော့အနာရယ်အမေကိုကြီးဘိုက်ထရနာရယ်ထွေးငယ်လေးကအဲ့ဒီလိုထော်ပါလေရောဟဲ့သမီးထွေးငယ်ညီမလေးထွေးငယ်ဘာဖြစ်တာလဲဘာဖြစ်တာလဲညီမလေးမသိဘူးကိုကြီးနာရယ်ဘိုက်ထမနာရယ်သမီးလေးဒီစီလေးတောက်လိုက်နာသေးလားအရန်နာနေလားအစာများမားလို့လားအဲ့ဒီလူတရားတော့ပေါ့အောင်းနေရင်ကမိမိကိုကြီးဟိုမှာအင်းရှိမမိမတရားသမီးဖားရချပြီးရက်နေတယ်သမီးကိုလက်ရခေါ်နေတယ်သမီးကြောက်တယ်သမီးကြောက်တယ်ဟာသမီးနေရာပြိုင်တူပဲဟာကနေရေရွတ်လိုက်မိတယ်အဲ့ဒီအချိန်မိမိကဒါလူလေးဖះစင်ကပြေးရီပြင်သွားယူလာစမ်းမြင်းမြန်းပြေးပြေးမမေ့ဘူးပြေးဒီလိုဆိုပြီးပြည့်ရည်နဲ့ထွေးငယ်ခေါင်းကိုဖြန်းပေးလိုက်မှအငိုတိသွားတယ်။တမီးလေးမြင်သေးလား။ခေါင်းကမိမောင်မြင်သေးလား။မိမိခေါင်းကမိမမရှိတော့ဘူး။ဘိုက်ထရလည်းမနာတော့ဘူး။ကောင်းသွားပြီ။အေးအဲ့ဒါဆိုရင်အိတ်လိုက်တော့ကောင်းသွားပြီ။မိမိတမီးလေးဘာမှမဖြစ်တော့ဘူး။မိဘာလဲတာ။ခေါင်းကညီမလေးမြင်တာ။အဲ့ဒါဘာလဲ။ဘာလို့ကျွန်တော်တို့ကမတွေ့ရတာလဲ။ဘာမှမဟုတ်ဘူး။ထားလိုက်တော့ဒါလည်းအိတ်တော့အဲ့အကြောကြောအောင်ပဲအဲ့တော့အဲ့လိုဆိုပြီးမိမိကတစုံတရာကိုတွေးနေတယ်လို့လို့ပဲနောက်ရတယ်လေထွေးငယ်လေးကညဘက်ရောက်တာနဲ့ဖိုက်လာပြီခရောင်ကန်းနေဩပြီကျွန်တော်တို့လည်းဆရာသမားတွေနဲ့ပြကြည့်တာပဲဒါပေမဲ့ယောဂါမတက်တာဘူးရွာလေးကအဖိုးကင်ပြောတာကတော့ညီမလေးဖြစ်တာသွေးယူသားရောမဟုတ်ဘူးတဲ့ပြူစားခံရတာတဲ့ရွာမှာပြောကကူးတယ်ဆရာတွေကလည်းမကူးနိုင်တော့ဘူးယောဂါတွေကလည်းတနည်းတစ်နည်းပူပူဆိုးလာတယ်ဘိုက်ကြီးကဘူးလို့ထမင်းလည်းမဝင်တော့အမေဆိုရင်ငိုလိုက်တာဗျာကျွန်တော်ဆိုရင်လည်းထွေးငယ်လေးခန်းစားနေရတာကြည့်ပြီးတော့အန်တကြည်ကြည်နေပေါ့ဘသူပဲဝါဆိုတော့အထူးကြမသိတော့ဘာမှပြောလို့မရအောင်ထွေးငယ်လေးကတော့နောက်ဆုံးအဲ့ဒီယောဂါနေပဲဆုံးသွားခဲ့တယ်ထွေးငယ်လေးအာတုဘချတဲ့နေ့မှာတုံ့တမ်းမမလင်းကြတွေဝဲနေတာအများကြီးပဲအမေနဲ့ကျွန်တော်ကတော့ထွေးငယ်လေးအလောင်းကိုဖတ်ပြီးငိုရလုံးလို့အတန်တောင်းမှမထွက်နိုင်တော့ဘူးအဘိုးခင်ကကျွန်တော်ပခုံးကိုလာဖတ်ပြီးတော့သားလူလေးမင်းညမတည်တာသူများပြုတ်စားလူကွာအဘိုးတော့ဒေါ်ဘူးမကိုသိမသိငါဘူးသူသမီးနဲ့တွင်ငယ်ရံဖြစ်ပြီးတဲ့နောက်ပိုင်းတွင်ငယ်ဒီလိုဖြစ်တာအဲ့ဒါမသိငါစရာပဲအဘိုးခင်ကအဲ့လိုပြောတော့ကျွန်တော်ကတွင်ငယ်လောင်းကိုကြည်ကြည်ပါအောင်ဆုပ်ကိုင်းပြီးညီမလေးတွင်ငယ်အခုညီမလေးကိုရက်ဆက်စွာလှုပ်ခဲတဲ့သူတွေကိုလက်စားပြန်ချိမယ်အခုဂရိပြီးတယ်ဒီရွာမှာညီမလေးလူဘသူမှမဖြစ်စီရတော့အခုဂရိပြီးတယ်အဲ့လိုနဲ့ထွေးငယ်ရက်လေတဲ့နေ့မှာပဲရွာကနေအောင်မြတ်တာတယောက်ပျောက်သွားခဲ့ပါတယ်။ဘယ်သွားမယ်ဘာလုပ်မယ်ဆိုတာလည်းဘယ်သူမှမသိဘူး။မင်းရလာတယောက်ကတော့အယူမီဝိုင်ပေါ့။သမီးလည်းဆုံးသားကလည်းဘယ်ရောက်လို့ရောက်မှမသိ။အဲ့လိုနဲ့ရွေရက်တီကြွီရွက်တီတွေဝေပြီးတော့မှနှစ်တွေတစ်နှစ်ပြီးတစ်နှစ်ကုန်ဆုံးခဲ့တယ်။သုံးနှစ်လောက်ကြာပြီးတဲ့နောက်အသက်18နှစ်အရွယ်လူငယ်တယောက်တရားကုန်းရောက်ကိုရောက်လာပါတယ်။အင်ကြီးပြူလေကတော့နဲ့ရောလုံးကြီးကလေးကိုခြာနာစွာနဲ့ဝတ်ဆင်ထားတယ်။ရွာထဲဝင်လိုက်တာနဲ့ရွာထဲကအကျော်ထဲအပြက်ကလေးကရင်းနှင်းပွေရာမြင်တွေ့လိုက်ရတယ်။
ရွာကလူတွေကလည်းလူငယ်လေးကိုထူးဆန်းစွာနဲ့ကြည့်နေကြတယ်ဘသူလဲပေါ့အဲ့ဒီချိန်မှာဟေးမင်းအောင်ရတာမလားအဘိုးကရင်စကားဆုံးမှာအားလုံးကသတိထားမိလာတယ်အေးဟုတ်တယ်အောင်ရတာကွာတကင်းအောင်ရတာမင်းရွာပြန်လာတယ်နော်ဒါလို့ဆိုပြီးငယ်တငယ်ချင်းကြီးကနှုတ်ဆက်ကြဝမ်းသာအားရကြိုဆိုကြတာမြင်တော့အဘိုးကရင်တယောက်ပြုံးမိလိုက်တယ်အဘိုးကရင်ကျွန်တော်ရွာပြန်လာပြီအခုကျွန်တော်ကအရင်ကအောင်ရတာမဟုတ်တော့ဘူးလွန်ခဲ့တဲ့သုံးနှစ်ကကျုပ်ညီမလေးကိုပြူစားခဲ့တဲ့သူတွေကိုလက်စားချဖို့အတွက်ကျုပ်ပြန်လာတာအမေရောအမေရှိသေးလားမင်းအမေလားရှိပါကွာသူကအခုတရားဖောင်ကိုဝင်သွားပြီအခုဆိုရင်ဆရာလေးလင်္ကာစားတာဖြစ်နေပြီကွာအောင်မြတ်တာကအရွယ်နဲ့မလိုက်အောင်ဒီကြီးလေးနဲ့တည်းအပြုံးလေးပြုံးလိုက်တယ်အဘိုးခင်တို့ရွာမှာမကောင်းတဲ့အောက်လန်းနဲ့လူတွေကိုဒုက္ခပေးနေတဲ့သူရှိတယ်အဲ့ဒါကိုကျွန်တော်ကူညီပေးမလို့လာတာအခုအမေကိုဒီကနေပဲခရော့လိုက်တော့မယ်အရင်ဆုံးရွာလေကလူမမအိမ်ကိုသွားမယ်။အဲဒီခါမှအားလုံးကအံ့ဩသွားတယ်။ရွာသားတွေရဲ့နှုတ်ပြားကအမေရိတန်ကြီးကကိုစီပဲထွက်လာခဲ့တယ်။အဘိုးခင်ကအောင်မြတ်တာလူလေးမင်းဘလို့သိတာလဲ။ရွာမှာလူမမရှိတာဘလို့သိတာလဲ။အောင်မြတ်တာကဘာမှမပြောဘဲနဲ့ပစောင်းလေးတွန့်ယုံတာတစ်ချက်ပြုံးလိုက်တယ်။ပြီးတော့မဟုတ်ပါဘူးအဘိုးခင်။ရွာထဲမဝင်ခင်ထင်းကိုသမားတွေပြောတာနတ်စွန်တစ်ပြားကြားမိလို့ပါ။အေးကွေရွာလေးကကိုဖူးလာလေသိတယ်မလားအောင်မြတ်သားအဲ့ဒါနှာခေါင်းရိုးပေါ်မှာအနာဖြစ်နေတာဈေးရည်လည်းစုံနေပြီရွာကကျမ်းမာရေးမှုနဲ့ကုတော့လည်းမရဘူးအနာကပြီးတဆွဆွထွက်နေတာသူလည်းအဲ့ဒီဈေးချောင်းအရာတွေလဲနေတယ်အနာတော့ရောင်ပြီးတော့မှသွေးပြီးတီထွက်နေတာပဲဟမ်ရင်မောလာပြီကွေအဘိုးကြီးဥဖိုးလာအဲ့လိုဖြစ်တာဘယ်ချိန်နေကလဲအေးဘယ်ချိန်နေရဆိုတော့လွန်ခဲ့တဲ့9လလောက်ကလေးကစဖြစ်တာဖိုးလာအိမ်မှာကယုံလိုက်ဖို့ခွေးတွေမွေးထားတယ်လေတနေ့အဲ့ဒီတွေကကုတ်ချားဆိုတဲ့ကောင်ကဒေါ်ဘူးမမွေးထားတဲ့ချက်ကိုကိုက်ပလိုက်တာအဲ့ဒီမှာဒေါ်ဘူးမနဲ့ဖိုးလာစကားများကြတယ်နောက်နေ့ကျတော့ကုတ်ချားလည်းပါဇက်တွေကအမြုပ်ထွက်ပြီးသေးနေတာအဲ့ဒီကလေးကဖိုးလာနှာခေါင်းအပေါ်ပေါ်မှာသွေးစုနာလို့အနာတလုံးပေါက်လာလေအဲ့ဒီသွေးစုနာကလည်းတဖြည်းဖြည်းကြီးလာပြီးတော့မှအခုဆိုရင်ကုန်းသီးလုံးလောက်ထိဖြစ်နေပြီလာလာဖူလာအိမ်ရောက်မှလူလေးကြည့်လိုက်အဲ့လိုဆိုပြီးပြပြဆူဆူနဲ့ရွာထဲလျှောက်လာတော့ဦးဖူလာအိမ်မျက်စောင်းထိုးလဲရောက်ကောဟေးအောင်မြတ်တာမလားကြည်စမ်းမအောင်ထွာလာလိုက်တာအကြီးလေးကိုမမမီဘူးလားအကြီးလေးဘူးမလေးအဲ့လိုဆိုပြီးဒေါ်ဘူးမကအရင်လာနှုတ်ဆက်တယ်အောင်မြတ်တာကလည်းဟုတ်ကဲ့မှတ်မိတာဗောအကြီးလေးရဲ့ကျုပ်ဘယ်မိမလဲအဲ့လိုဆိုပြီးအသေးပဲဘာပြောလိုက်တော့ဒေါ်ဘူးမမျက်နှာကွက်ခနဲပြတ်သွားတာကိုအဘိုးခင်ကပြတ်ခနဲတွေ့လိုက်တယ်အောင်မြတ်တာတားလေအခုမှရောက်တာဆိုခုကဘယ်သွားမလို့လဲခဏလေးအကြီးလေးဟင်းလာပို့ပြီမယ်တိုက်တိုက်ဆိုင်ဆိုင်ကွယ်ဒီနေ့အိမ်မှာချက်သားကလာတိုင်းချက်သားတယ်ကွယ်ဟုတ်ကဲ့ပါအကြီးလေးရဲ့ကျွန်တော်ခုဦးဖူးလာကိုခဏသွားကြည့်မလို့သူနေမကောင်းဘူးဆိုလို့လေဩဟုတ်လားအဲ့လိုတွေသွားကြည့်မယ်ဆိုတော့မင်းကစေးကူတက်လို့လားပေါက်တက်ကြရတယ်ရှောင်မလုံးနဲ့နော်ဒီလိုဆိုပြီးခနဲ့တလူလူကြီးတလူလူနဲ့ပြောပြီးတော့မှအိမ်ထဲဝင်သွားပါတယ်အမြတ်သားကတော့လမ်းပြုံးလေးတစ်ချက်ပြုံးလိုက်ပြီးဥပုလနေတဲ့အိမ်ဘော်ကိုလှမ်းတက်မယ်လို့တော့အနောက်ကနေတစုံတစ်ယောက်လှမ်းဆွဲထားသလိုတုံကနေပြတ်သွားတယ်။အဲ့ဒါနဲ့အနောက်ပြန်ဆုပ်ပြီးအဖိုးကြီးကျွန်တော်အိမ်ဘော်မတက်တော့ဘူးဥပုလကိုဒီကုပ်ပြစ်ကိုပဲတွဲခေါ်လာပြီးအဲ့ဒီယောဂောက်ကျုပ်အခုပဲပြောင်းကုပ်ပေးမယ်။ဟမ်ဖြစ်ပါမလားအောင်မြတ်သားရဲ့တကယ်စေးစရာတွေတော့မှကုမရတာမင်းကဘလို့ကုမလဲ။နောက်ပြီးတော့မင်းကငယ်သေးတယ်။အောင်မြတ်သားတစ်ချက်ပြုံးလိုက်ပြီးတော့ကဲအဖိုးကြီးကျွာထဲမှာလိုက်ပြောပြပါဦးကျုပ်ဥဖုလာယောဂါကိုကုမယ်လို့မပြောက်ရင်ဟော်ဟိုမှာချိတ်ထားတဲ့ဒဇင်းနဲ့ကျုပ်လည်းပင်ကိုလှီးသွားလိုက်ကဲအဲ့လိုဆိုရင်ကောအေးပါကွယ်အေးပါကုကြည့်ပေါ့ပြောက်တော့လေသူ့ကံမို့ကွာကဲသားတို့ဥဖုလာကိုတွဲခေါ်ခဲ့ကွာအဲ့လိုဆိုပြီးပြောတော့ဟုတ်ကဲ့အဖိုးခင်ဆိုပြီးတော့မှသားတို့တယောက်အိမ်ဘော်ကိုပြေးတက်သွားတယ်အဲ့ဒီချိန်အောင်မြတ်သားကြီးအောင်မြတ်သားဩအကြီးလေးပါလားအေးကွယ်မင်းအတွက်ဟင်းလာပို့တာဒီမှာကြက်သားကလာသားချက်ကလေးရှယ်ချက်ထားတာရောက်တော့ရောက်ခဲ့စားပြအောင်စားနော်အင်းကြက်သားလေးခြူတယ်ဟုတ်ကဲ့ကြီးလေးကျေးဇူးပါပြေးပြေးကျွန်တော်ပြေးအဲ့လိုဆိုပြီးဟင်းခွက်ကိုယူလိုက်ပြီးတဲ့နောက်ဘေးမှာအသာချထားလိုက်တယ်အဲ့ဒီနောက်မှာတော့ဒါဆိုရင်လည်းအကြီးလေးပြန်လာအောင်မယ်နောက်အိမ်လေးလာလဲအောင်နော်ဒီလိုဆိုပြီးတော့မှလှည့်ထွက်သွားတဲ့အကြီးလေးဘူးမကိုကြည့်ပြီးတော့စိတ်ထဲကနေရေရွမိလိုက်တယ်အောင်မြတ်သားအကြောင်းမချခင်သိရတော့မှာပါဆိုပြီးတော့ခဏနေတော့ဥပိုလာတယောက်ကုတ်ပြစ်ပုံတက်လာတယ်မြင်ရတဲ့မြင်ကွင်းကအားရစရာမရှိဘူး။ရောင်ကိုင်းနေတဲ့အနာကမျက်လုံးနှလုံးကိုဖုံးတော့မယ်။အ
နာဘူးကနေပြည်ကြီးကသွေးကြီးကတစင်းစီယူကြနေတယ်။ဒါနဲ့ဘုကင်ခေါနာတော်ဘူးမလာပေးတဲ့ကြတဲ့အင်းကိုဘသူ့အမဘေးမစားနဲ့နော်။ကြောင်ရင်ထဲထည့်ပြီးတော့မှတော့ခတ်တာ။အဘိုးကင်ကိုယ်တိုင်လို့အဲ့လိုဆိုပြီးပြောတော့ဟေးဘာဖြစ်လို့လဲအောင်မြတ်တာ။အဲ့ဒါနောက်တော့သိရမှာပေါ့။အခုတော့အဲ့လိုလှုပ်ထားပြီးဒီလိုပြောရင်ကဥပုလာအရှိမဝင်ထိုင်လိုက်တယ်။ရွာသားတွေကလည်းအသက်18နှစ်လောက်ပဲရှိတဲ့ကလေးတသားကလေးကယောဂကုမယ်ဆိုတော့တပြားလုံးနှိပါလာထွက်ကြည့်တယ်။ဥပလာရဲ့အိမ်ဝိုင်းထဲမှာလူတွေကပြည်သွားတာပေါ့အဲ့ဒါနဲ့ကျုပ်လည်းဘုရားရှိခိုးအထက်ဆရာကြီးဥဝဘာသဥဝေပုံလရကန်းစင်တော်ဆရာတော်ဘုရားကြီးစတဲ့အထက်ဆရာရိစီကိုခွင့်ပန်ပြီးတော့မှယောဂကုဖို့ခွင့်တောင်းလိုက်ပါတယ်ပြီးတော့မေတ္တာပို့အမြတ်တမ်းဝေပြီးဥပလာရှိမှထိုင်လိုက်ပါတယ်ပြီးတော့ဥပလာဖြစ်နေတာတာမန်အနာမဟုတ်ဘူးအဲ့ဒါသူများပြုစားထားတာအခုကျုပ်ကူတော့မယ်အဲ့လိုဆိုပြီးတော့ကဲငါ့အမိတ်ဆရာတော်ကြီးရဲ့ခွင့်ပြုခြင်းအမိတ်ဘိုးတော်တရားမင်းရဲ့အမိန့်တော်သူတစ်ပါးယောဂဝေဒနာခံစားရအောင်လုပ်သူအခုချင်းငါရှိအရောက်လာစမ်းအဲ့လိုဆိုပြီးကိုပြုတ်ကိုလက်နဲ့ရိုက်လိုက်တာမကြပါဘူးဥဖိုလာတယောက်တဝဝတာဟာနဲ့ထာကြီးပါလေရောကျုပ်သိလိုက်ပြီပြူစားတဲ့သူအမိန့်ကိုမလွန်ဆန်နိုင်လို့ကျုပ်ရှိကိုရောက်လာပြီအမေအမေကျုပ်ရှိရောက်နေတဲ့ဓာတ်ရှင်မင်းသားလေးလားငငယ်ချွတ်ချွတ်လေးပါလားအဲ့လိုဆိုပြီးရည်တည်တည်စပြောပါလေရောအဲ့ဒီမှာဒူဆန္နာကယောက်ျားရှင်းမကြီးပြောနေတာကမိမတန်ဖြစ်နေတယ်။တရားလုံးကလည်းအံ့ဩလုံးလို့အကြံတောင်မချားရလောက်အောင်တိတ်ဆိတ်နေတယ်။ခွေးဒီကားစားအမိလေးကုတ်ပြီးညင်နေကြတယ်။ကျုပ်တစ်ချက်ပြုံးလိုက်ပြီးဓာတ်ရှင်မင်းသားလည်းမဟုတ်ပါဘူး။သူတစ်ပါးပြူစားလို့ဝေဒနာခံစားနေရတဲ့သူတွေကိုကုသပေးဖို့ကျုပ်ရောက်လာတာ။ကျုပ်စကားသိမြင်မြန်မပြောဘူး။ကဲအခုရောက်လာတာဘသူလဲ။အဲ့လိုဆိုပြီးမေးတော့ကျုပ်လား။နတ်သမီးလေး။ဟုတ်လားနတ်သမီးလားကျုပ်အကောင်းမေးနေတာအကောင်းမဖြစ်ဘူးကဲနောက်ဆုံးတစ်ခေါက်မေးမယ်ခင်ဗျဘသူတို့ကျုပ်လားနတ်သမီးပါလို့ဆိုနေအောင်မြတ်သာတီးလိုက်ပြီမေပြုံးလေးတစ်ချက်ပြုံးပြီးတော့မှကျုပ်အဆုံးမဆုံနေတော့တော့လောကဘာလောက်ကိုစောင့်ကြံနေတဲ့နတ်မင်းကြီးလေးပါးကိုတိုက်တယ်ပါလေအခုဝင်ရောက်လာသူရဲ့လက်ကိုနောက်ပြန်ကျုပ်ထုတ်ပေးထားပါနောက်ပြန်ကျုပ်ထုတ်ပေးထားပါအဲ့လိုဆိုတော့ဥပိုလာတစ်ဖြစ်လေဝင်ပူးနေတဲ့သူရဲ့လက်ကအနောက်ဘက်ကိုအလိုလိုရောက်သွားတယ်။ဒါကိုထူးဆန်းစွာမြင်နေရပါတယ်။ပြီးတော့အောင်မြတ်သားလည်းမျက်စိမိတ်တယ်မလီဝင်ထိုင်ပြီးတော့မှပေါင်ပေါင်လက်ဖွားတင်ထားတယ်။အဲ့ဒီအချိန်ဘုတ်ဆိုပြီးတော့မှကိုပြပီကတဲ့ပင်ဘောကနေဂျင်းတို့တစ်ချောင်းကသူ့အလိုလိုအောင်မြတ်သားလက်ဘောကိုကျလာတယ်။အံဝန်းစွာနဲ့အာမေရိတန်ကြီးကတူတူတူနဲ့ထွက်ပေါ်လာပါတယ်။အောင်မြတ်သားကလည်းဒီမှာတွေ့လား။အထက်ဆရာလေးကမင်းကိုဆုံးမဖို့စေးချင်လုံးပို့လိုက်ပြီ။ကဲအရင်ဆုံးမြည်ကြည့်ဦး။အဲ့လိုဆိုပြီးလေထဲကိုတရွှန်းရွှန်းနဲ့ရိုက်လေဥပုလာတယောက်ငေသံပေါင်းအော်လီပါပဲဒါပေမဲ့ထပြေးလို့မရအောင်လက်ကလည်းနောက်ပြန်ကြိုးကြည့်ထားသလိုနဲ့ကိုပြစ်ပမာလှိမ့်နေအောင်အော်နေတာကဲပြေးစမ်းမင်းဘာလို့အခုလိုလှုပ်တာလဲအဲ့လိုဆိုပြီးမေးတော့မပြေရှင်သေးဘူးအင်ဒီနီနဲ့လှုပ်နေတယ်နောက်တော့ချိန်လုံးနဲ့ရွေတော့မှအမလီမရိုက်ပါနဲ့တော့ပြောပါတော့မယ်ငါမွေးငါသားလောက်ပဲရှိတဲ့ကောင်လေးငါမနိုင်ဘူးအမလီကြလို့မကောင်းသေးရလားမင်းဟာဘာလို့ဒီလောက်ဆွမ်းနေတာလဲငါပြောမယ်ငါပြောပြမယ်ထပ်မရိုက်ပါနဲ့တော့အဲ့လိုဆိုပြီးတော့မှအတန်နဲ့ကြီးနဲ့ထားဟောပါလေရောအဲ့တော့အောင်မြတ်သားကပြောဘာလို့အခုလိုလုပ်တာလဲငါ့ကိုမချေမခံပြောလို့ငါမချေမနဲ့လို့လုပ်တာအေးခမရဘသူဆိုတာကျုပ်သိတယ်ဒါပေမဲ့ကျုပ်လူကြားတယ်မမေးတော့ဘူးနောက်တစ်ခုမေးစရာရှိတယ်လွန်ခဲ့တဲ့3နှစ်လောက်ကကျုံညမလေးကိုလုပ်တာလေခမရမဲမလားအဲ့ဒါပြေးစမ်းဟုတ်ပါတယ်ငါ့ကိုခွင့်လို့ပါထပ်မရိုက်ပါနဲ့တော့ကျိုးလည်းဖြည့်ပေးပါတော့အရန်နာလာပြီအမေသားရဲ့သူတွေကစူပွက်လာခဲ့တယ်ညီမလေးပြည်သူထွေးငယ်ရဲ့ဝေဒနာခံစားနေရတဲ့မျက်နှာကမျက်လုံးနဲ့ဝင်လာတယ်ရိုက်ဖို့လက်ကိုရွေလိုက်တဲ့အခါဆရာသခင်မှာထားတဲ့စကားကနားထဲရောက်လာတယ်လူလေးအောင်မြတ်သားတပတ်သားကအမားကိုသိလို့အမှန်ပြင်မဲဆိုရင်ကြမ်းကြမ်းနဲ့နဲ့မဆက်ဆံရဘူးသနာငယ်ညာစွာနဲ့ဆက်ဆံပါလူလေးအဲ့လိုသတိပေးစကားတန်ကကြားရောက်လာတယ်အဲ့တော့မှလက်ထက်ကချိန်တို့ကိုချပြီးတော့မှပညာတွေကိုဖျားမှလူဖို့မြေတားရက်ခတ်တယ်အခုပညာသေးကလည်းအရင်ကြီးအစင်မမြင်သေးတော့သူ့ရဲ့ပညာတွေကိုဖျားမှအကုန်လူခဲ့ပါတယ်ကျုပ်ကလည်းသစ္စာရေးတိုက်ပြီးတော့မှလှုပ်ထားတဲ့ယောဂကိုပြန်ယူခိုင်းလိုက်တယ်ခဏနေတော့ဥပုလသတိပြန်ရလာတယ်ဥပုလရဲ့မျက်နှာကအနာဘူးကပြည်တွေကအရန်ထွက်လာပြီးအထက်ကနေတစောတစ်ခုထွက်လာတယ်အဲ့ဒီမှာအဘိုးကင်ကအောင်မြတ်သားဒီမှာကြည်စမ်းဥပုလနာခေါင်းကနေဘာထွက်လာတယ်လဲကြည်စမ်းအဲ့လိုဆိုပြီးလာပြတော့ဟာ
तो ये बीड़ी पीनी रे चटाऊ में योजी भी लड़े से लड़ो मशीन है ना आलू गाले चावल आवाज़ वाले मेंदा नहीं जा रहे ऐसा नहीं चुगा ले भोगे वो अदाली खो भी है ना अब भोगे चावल ने का हिम बगाम तो आज ले भादू जाले चलो बियां बियो भादू को मम बियो ने अलसो भी बियो रो अब भोगे ले खत्तो तो उठा दुआ रे खनाने रो अब भोगे गा लुली ठूसा ने वो चटाई बगाने में वो छह म्यारी जाओ नहीं अरे अब तो उम्र भी ढिलो से रो आम्या दागा अगुला सो अब भोगे दिला भी भो ताबी में भादू को मम बियो बने तूले अमाओ दिलो बियमी भी ठाले भारो अब ऐमा लुली है मैं यहाँ भालू ढलाओ सुनी है नाले मैं जो आगा ठा दुआ बीरो मा बेरु याव के नाले अब हो भी बाजा माओ अलो सो भी मीरो ढिलो भा अब हुए चौगा ले फिर जाऊँ कौन से मु अगुलो भी बाला ही रोड़े अब हो के गा आमिया दाए भवा सा जाऊँ मीरो आमिया दागा अब हो के मम्मी दिला ठुइंगे ली आदू बा चारे नी गा अब हो के जनो ब्योगे नाले हे भाम्या ब्योगे लुले ने दिया चारो मम्मा मीरो सोचा माओ अब हो गए मामे ब्योगे रहने अब हो गए आ ठुएंगे सो ना तामे योगा महोबूल ब्योगे रहली तुम यहाँ ब्यूज़ार हालो ब्योगे रा ऐलो ब्योरो चनोगा ले ऐलो ब्यूज़ार कहने तुरी गु चनो जमाली लो मकान साजी आबू सुरे से का पिया ला रे अरे से जो चनोगा जेले रे नी मामे इंगा ठुके रा अमे से बुमे सुरा ले दी टाइमे चनो पिया आउ लो मे सुरे से ने ये सो मेरे मा ठुआ था ठुआ ला रा पेहो द्वालो बदू सी का भाभी न्या दया में मैं मदी गे हूँ लठे माले चनो सुधारे बसंगा ने भे शिरो भे माले मतवारे मलारे ने ऐरा टुया का टासी भी ठुआ ला रा म्यूर म्यू गुजाओ डो का सम ठो डो ऐरा ने चनो ले जेउटे या शाओ द्वा नहीं गा भे मैं मी एचे ना ने म्यू वें भे आये जेली मा एबियो द्वारे भलाओ चचा एबियो द्वारे मदी भू नू ला रो चनो भी मा अपुई दिया ला ए दिया शेवे माले एंगो जीरी अपुई था ने कौन सा रा रे बजा गाले नी ये नी रा वो था रे वो सारे का सब बिये बिरो लनीजो तो था भाई यांसें शीरे चनो वाले लुजुला लुगाऊं ला मखुए जा रे डोबू तू मेनो कोने बवा डू लुटिया लु आगू जिने से डिप्ये ला रे अब वो किंग आरो चनो ब्योद मिया गु काउनी डिसेस जाने नाटा उन्हीं वाले अरे चेमा अब होगे ब्यो बोगे ये दारू भाभी डाले मोरगो लेने जाने हो हाँ ठीक है उनका भी ब्योजा मा बदू भाभी लोडे हो टबु मा कुमा अशुया रे म्याही भी अरे तू सेली ने उच्चनो डूइला रा ही हो ला निज़ा मा मैं भी लोडूइला ले हो होली ही तू तो मिगो ताकू जी रा अरे ने डूइला रा पिया मे ठीक है उनो ठाले तू बता तू कूप चलो सेलू रा निमा मो महुरारी जवारे शॉप ब्यो अम्या दागा ब्यों ले ब्यों ले बीरो माँ भोगे सगा अब्या थोड़ा ब्यान सा याऊं ना ये सब ब्यों वा गाले से उन जारों हो गाऊं लाशे उन्हें ऐ चनो ले तू नूल ला रहो ठहर साऊं नहीं खना नहीं रो तू नूल ला रे बीरो चनो सगा में ब्यों बे ने लो ये ठेका का ब्यों दी लों ठोक बीरे लुली सा लाई दे मैं जी रहा भाई सा नहीं रे बो मेरे सा भी हूँ माँ जीवरी या जीव ताऊ लाई सो भी ब्यों रो चनो वाले सा नहीं रहा ने ब्यों दी लों सा भी जी ताऊ लाई रो ने ने नीता है ना शी द्वारे ऐरा ने ऐरी लुजी का मैं जी यार ढीमियों का हो बुम बोउनो मैं भैया लाद ले भलो बोले अलो मेरे चनो वाले फिर जाऊँ कौन से ब्यो बिरो मा चनो अलो बिन यार विटेच ने है सुरे अचाऊँ ब्यो बिया लाइटे अरे का मार ढीलू या ठासे ना इन मगा मानी बिबो बिया भलो ये हो दे काउंटर यार डी बिया बो लाले मेरे ऐरा तो आखोला सो भी मलू ना याव ला रा अगुरो रे के पी ने बिबो भैया ठासों उलिया चनो लामा उच्चोती नहीं रहा वो सो बारो का ठाने मैंने में ब्लू खोले अम्मिया दावा उली ने में आओ ए खाने में या उड़े खा रहे मटा मैं ये ये जगह लुली उगे दिन बोझ लो अरे पिंजरा यू तेंजे ना हाँ तेंजे ना वो उलिया दे भी माला अलू मिरो ए नारो असाबे दे भी मा ना पाइंजरो कुबा लागू ली ठीठानो में आऊँ ना लागे प्याशी माटा इंतजार सुवा में अलो ब्योबीरो माँ गावा दिलागो ये टाइम भी रे ना तो अदम अदम खरी डाउने पीड़ा ने लोई ठेका सी ऐसा गु लीडाऊँ या दिदी लीटो बीरो माँ मिशु लाई दे चाला रे ब्यागो जी ने प्योबी चनो उठाई दे चनो ले ताऊ बी गो दुगा मैं अकुआ सा बीरो घरों कहीं ना
应该咯，期间看他的一批，啊，对面表的都跑呗。俺老表了就那个，谁有看的没啊？爬来路没的。没个看他批多少笔子了，表表嘛不？俺老看的没个，俺老几看的。俺老看的没个，俺老几看的，那没对不？俺老看个奥兰索、科维索尼索呢，马龙马表，阿边东西可能没，阿边东西可能没阿龙哥，阿没比路一样的。俺老阿没比呢，不个嘞，就是李金阿没。俺老说着，今朝来不录李金阿没嘞，今朝老没不？俺老没来着。谁家个是因事故里头偷皮的？比如开了里头枪，俺里开了那里上海宝马，英国的钱也没。俺老爷爷看嘛嘞，事故地铁麻烦你查没？没变乱样。但那个钱呢，他老钱也没。英国的那些块钱呢，没存，俺里印尼有没收被盗没？没有钱呢嘛，因什么人呢？谁爹的，谁的都不查没？啊，谁家着谁的手 TV 上呢？这谁的没？没钱也没，英国苦了俺表表没。把马桶撇掉，对，离过因水也没。比如，阿里一块离过嘛，什么阿克亚的钱也没，阿龙离过因，这些些块水也没，不露嘞，没得我爸爸了。好个，今朝得我爸爸呗。阿古老老子没地子也嘛，俺那都弄也没，他个阿这是阿吉的两娘家呗。个阿古阿啥比水了？今朝来么水了水了呢？啥水了？阿啥牌嘛？阿他么家不？离过因，阿过超过老水比了，奶奶阿心比了嘞。谁人说过个阿吉吉的块水来？不是个嘞，水的什么阿克亚的不叫嘞？是阿个罗谁没变了样就看你说呗？今朝是水呢个，谁个没事又叫来？小个等个今天是叫来，谁个可那么念么？大家都来推眼里面哪有面来嘞？这些你也都要瞄着你嘛？今朝是你的皮皮呢，第二来嘞？你也瞄着你嘛？今朝李冠英我阿阿明明水来个嘞？比如是阿个李冠英底下修个布，没修一票，比如嘛，今朝我带的，比如。没人呢嘛，自己的书打开比多比，没一路自己底下些书打呀没，底下些书打比的你没有被送给我那谁你干嘛没心眼喽？自己底下些书打不出来个，啊那种俺那老家里面，俺那的古镇那里没业务，渐渐阿土啊没，自己的书打比的，得到了那点特别稳呀没，得阿土呀没，一路台那干嘛没有闹习惯应得不，下回个什么阿克亚的拉比里面，一路拉比嘛没阿地台我骗没。我不要去没事问一下没，没有谁的你母，他们说阿刚母阿婆母弟的，就这样就这样的路，没得土家老妈呗。阿姑没啊，离过一年谁得给别墅了？阿爹他们没那边个啥比都没问一下没，他留守比在家先偏了，知道吧？谁阿姐搞？谁的本来是代笔不嘞？英国不，本来块水笔你不嘞？阿路没了，我谁的故事故事代笔笔？因什么国家超出那块水里的？给把他递进来。俺老说比侬话王刚当今年起来的，这种绝对没你的把他拉给的。他说人谁家几个手里可会有奶奶包呢？一路没落谁家几个工地也不是来土铁比了，不老不老的呢，闹着面子拉嘛不管。俺姑说这点为么变心他？俺老说比谁家别个陪阿妈，第二天没出多来。闹你干啥比这种嘞？第二天这天为哪位？这里有多难一点卡离境地下太阳的。啊啥牌都没太阳的。那些东西老家的谁家一样地你拿的一件拿的。没差钱的老昂他妈的高拿的。离也没有你妈的这种爱用的妈。被逼有生前的不掉拿比的妈。努力没有这一天必然的第十块英国水也没。俺老师比这种来这个是一十块英国给你拿比多的。这种来的压票的俺的将十块表面所比一差。那天嘛，他姑姑洗头路看上米家那鸡来的，阿勇那嘛拉皮多嘞，也是嘛习惯姑，阿家那睡他了。哎，那呢，今朝来王大阿爷，下个表妹露露着，下个来个别嘞。阿妹的阿弟的，妹嘛把了米洗的，阿龙阿孙一路习惯应得不，十七岁弟弟一天天问下来。妹阿李阿天呢，也是嘛前面那看下来说了，没事就是，阿妹哪里没，一路是比下个气久的。那帮人来，钱也压得了，因什么国的太水里了他们。但现在咱还有那股的卡，什么英国的拉拉比的。李爷瞄着你嘛，见到因什么十七国的都来了，谁的伢子代表多少名？谁阿个都表了，因什么早上那块腰背作业，他们在压老布的，什么沙龙里边表演也没的。他看着个作业，见到英国的心里了去，俺妈不比生前的不顾的，着急的。
ทักการเลี้ยงงานวันนี้เสียรู้ดีทว่าหลานนี่ไม่ยากเลยจันโอ้ยเนี่ยสมัยอีกวันดีกันเลยเว้ยทักการก็ยังพิวพิวพิบเลี้ยงงานนี่ทว่าหลานได้เลยจันโอ้ยเลยจันโอ้ยเส้นเปล่ายาวหนีบีสุดละสันต์จีจีเนี่ยสุดดีกันแต่พ่อว่าพี่หลานเลยตอนนี้เราจันโอ้ยเส้นกูจันโอ้ยสันต์คนยากเลยเสียจีก็เส้นสักกูเว้ยขันลูกเสียเดียมาบอกว่าพี่เอ็มเสียเดียก็ไอ้มาลูรีสุดสุดยงพี่นี่รอพ่อพี่ตะเลี้ยงสุดไปตัวจีเดียก กามาลีเดียมีเล่าหนึ่งนี้บีแต่ยี่เดียมีมีจานี่รอปีเดียวเป็นสักกันเลยหูว่าเนี่ยอ่อนนี่เดหวานส่วนนี่เดลูจิงาวกะกามาลีกูติดดีลิวมาที่ไหนมูมีบาลีอารอบาลูยามันติดอยู่บ่เลยฉันว่าเราติดเลยบีถ้าอาป้ามีนี่บีตัวยงแต่งหัวมโหกูแต่ยี่อาจจะรอเชียนี่บีพี่อ่อนนี่เนี่ยกามาลีอะตัวเมียตาตัวเมียตาเชจุยกูจะเจอมาจุยที่กามาลีอาจจะกูนั่งเมียสูบีพี่อ่อนเราฉันว่าเลยมันนี่ดารู อะไรลูกจ้าเร็วทูบีดมาคามาลีอาชิมาเจ้าไรเดจันโอ้ก็มีอะไรเดสวยไหมนี่เองนี่เดมีดาวนี่จีเน่อันเดจีจีจีบีดมาทว่าตัวงาเสียทว่าตัวซะฮึฮึฮึอะไรสวยดมาอันนั้นจีเน่โอโรเอเชียก็จันโอ้กังลีไม่เปียเลยที่มาบาปีลูกพี่แม่มาดีเลยที่เมียอาชิมาลาเชวนี่เดขณะนี้ที่กามาลีมีบารีมาดูเลยอากูพี่นี่ละตัวอยู่ตายอยู่หมอบูอาป้ามีนี่ละ มาเท่าเองขมยารู้ตั้งมีเด็กข้าอยากตัวเลยไหมอะไรแบบเรากามาลีมีบารีก็ฉันรู้นะกูอยากเล่าไปอยู่กาลีไม่กูได้กูไม่บ่าวพี่อาลูรีก็รู้ฉันรู้ประมาณตีไม่ยุ่งยากลูกอะไรเงี้ยดีเราไม่ยุ่งเนี่ยไม่ยุ่งเนี่ยจีนี่จ้าเลยท่านเนี่ยฉันรู้เลยพี่อาเซนชีมาทายมีรู้กามาลีก็ใส่จีเลยเดียวอันนี้กามาอัตนาเนี่ยวัวอ่อนนี่เดียวกามาลีก็มาอ้อเป็นเนี่ยฉันรู้กูไม่ต้องนี่จีเนี่ยใส่จีเลยฉันรู้ทำมาเจ้าเสียงเหมือนอะไรเดีย
आम्या दाये अमे घा अमे बीर अगु वेंबू भी तुम याव ढोखा पी नी रा बदुले मामा पीसन लेने ब्योसुए मीलाऊं चुए मीरुमा प्यादी पीसी के ब्योसन मैं बदुले अलो सो बीरुमा चामी उल्ले पुआने पोले रा वेंबू नी रे कामलिया तहिए ने माम पी ने ती मलाऊली मलाऊ स Maka sih tiga tiap bimani dia ngendak dua. Ayo, ada naji ni obyolo. Laji ni jari duri alun lampian dua le. Cina gule ni nene yongji laja le. Tane cina wale. Ngendak dua. Mee balu jinu le. Babi lo di kau malik uin buja le. Ah, mee dah sah jinu uin buda. Ke, aku asa bi ngah mee biri. Mee ku uin buni dia kau malik ekhan naga ni cajen kuabi. Nada kau uin ma buzi ya. Tak ada sejarah ini ngah amnya dah ya, amai me. Alu sebab biar orang buih ni dia tu ika. Amai dah sama cua me, masaya ini cua bu. Hahaha. Alu biar orang cuci mah me, cero nari mah. Luli, si itu kau cang biro mah. Aku main je ni deh sama agaknya secara lugu. Nasa lega usia biro, alu je ni pelai. Di lu lab biar aku sese ni ni cale ya. Era ni jenol le insinis juga jiru kat tang biru, nari mal labiore atai me nasa liga jualai de. Biru hari jigo lene sub biru, huin buni de mengli gu taulai de suh me. Ah, amali, pule, pule, ah. Ayu atah najin de ta awaliyo. Jenol le tilai bi, ta jenol bagu anaya labi. Jenol le matua macin jiza kline tauta, tunggam jual le jau. Aku cajin tua ba me subi kiri biru tua tuale. Ensi ni kalau cina gua jizu dendlu, wanji ni jari tu rigale, an aku ni. Ella ni cina ubah mana ni, pekai ngale sah bih meja rabo. Cina le biar biar biro ni rezia gua biar laro, siaya cina u, amya dai. Mengaro di mana ngaro nilu miang lo lebi. Biar, papi lo le siaya. Meng apa amini le kau malu gua biger mela, tak kau ni lo ya be. Tapi meng jangan lo riga di gumi. Agu meng apa ni ada sa asem mesi di le. Aku wembur agal itu ye asin neng di de. Era jang alwer gua gulu yara. Tu dia wajin ya tapi jiri semua menaik di bu. Era membian jago ayen song tutang licin ame. Ti maro nilu miaro niya piamu lobi. Menabi mana ayun ta dana ngaru acani jago piangja jago asin ni lupa. Alu piobi rumah siya biga piama. Adi dia wembur cuta baliyo. Era ne cina le dengse siya siya dengse biro ma. Cina suani de ingwa gua piang suani le de. Mana jaro cina ruk hitwa kejar. Nau tu ni agak, dengannya agak sihat cima dia.
Eri ziyama ni jau ye asin ni duta o, li jin ya me de. Eri ziyama ni ro, anau shaka wun la bian yo. Nyabe sa cha kwa in sui ni ro, ini ga da pepe ni yao ni tuwa la la. Elo yao ni tuwa la bi, in sama salon ni ga yao ni taupa bi do ma, li bo u bian wun ni ya la. Bi ro, alon shi ta re ni ya gu bian wun dwa cha la ho, tu san suha pe, dui la ya de. Eri che me, dinyan pa gu ji la da, kwe te kao miya. Lu ji di yao shen pa lao di ji de, a yao nga anna yao. Ari kui ya jenau uji biru ma mampi ni dah. Jenau le siaga aku biru ma cilai do siaga dia thay ni dah. Jauh le balolu balu ama mati rawu. Nasib pihcian pihsu biru ma jauh ya thare tempat aye. Insmari esangu ayam biu inga. Ari kui siaga ni aku cilai dah. Amma lili kui ni jibih ma siaga ni dah mudi mudi ya. Sebenyi pala cha dah dah. Sebenyi alih ma luar ni dah. Jauh le an awat wale. Jauh ga alamu mien ni dah. Tengahnya masih sih demi abe ni bawa, tapi ada sihir sura abi be. Tapi mereka kau mah amu sihir bu, alon cuci depan guci ni jala. Enam cuci le sihir kan ini tapu, ni ada hui biru. Kenapa mampir ni deh, kui ni jika ram mampir aw, tu biar mudi mian le, cuci depan gu lesan tengah ni rumah, takuk gu biar ni dulu. Alu biar ni ada bibi jila lah, awam itu meh ayah lauti jila le. Cuci le sihir bawa ni tapu pun ni lagi. Kanali ro kuih na jine eri miyudumi jine tinyan ni uwin dwara tui lai aare. Pahama ro ane ma piu dwa wu. Manna ja ro siyaji u pichang gongzin piu piya ro. Siyaji ya era tinyan ni u abayin saaya aare ma phewa ne tuye tato zang kuih na jide. Taro di ma shi de suri achang adi la pi da alu siyaji ya piore. Chanaru le eri ziya ma achindu ro cha dwaare. Tamra aaga le kaun la gira. Ingwa di suera le dongsa na gwa di du la re. Nao som ya eri ziya mawe. Ingat cawasan aku ada jalan lagi. Sehingga orang asa lazui di tehan lagi. Tambah ane sama ingat ini aswanjang le, tambah luri mami ane ayariu cew mienan yari. Ali dengannya masih de tayar sehingga orang cew kangkung ti ni jabi. Ani abi bu mabion le, nyaba cew dia thai ni nama anani sangsau bijar. Nada siayi si ma cew aku kredit utang le. Cina siap jangan cene bo. Cew ni malu aku biu zahir itu. Piamiru malah sah cijine. Alu kau naunos siaya. Lame rezamun lazan tawian ni soi. Mengasi ujau lada. Tau ni dini pikir bi. Pinjari le terdengar lautan ni bi. Toyong sauni kawiri garo mengu mesinai mu. Tuaja ni soi no tuah pokwa. Ngale lay lagem. Alu sobi kau biulu ceno tiujau lada. Ela garo ceno buat sejauh me bukin. Alu sobi biar aku bukin a. Tak soal mesir ale balar aku, tu apa mana ni ke? Tu apa jual ni mungkin orang buat ni, jual ni siapa mahu ni ni ni? Tiada jual jual ni siapa mahu ni ini bukan? Ke? Acheh ni leh ni bi, cakap kau pun biu, mana biar mah amizi itu alai doh me? Ii, tiada tiri tapi doa aku, abu ni doa buma acheh ni buat doa bi agak kelam me. Nabi doa abu ni jual nacau sama, doa buma dah buat doa le, awal ni siapa siu me? Elar kuku tu jangan cakap biu. Tiada kan kalau labi ni suruh terus biar mubin yang biar ini kalah me. Cepatu tiada siapa sahaja me. Abu kelihatan haroli, nama sahaja abu. Elu suami jawab yang siaga siaji siu cuala kelai de. Nyaban yau do lusi asir lobi sama ingat time suami dia je. Hey, awak ni dah laji sen? Elu suami siaji kau tengah. Si ni dia sama ingat gu bima cawe cuaci lo. Huma tui lah. Kau ni mah biar ni lah. Okay, tui dia siaji. Tapi ni jalan mah biar ni. Eh, era tenyo sahre semua itu, tuga asyiknya ni. Tenyo ni gua labi ni jama lay sahre. Tapi macam tuga luri udah khati mabih bu, tu binya tu je awam lecen. Tapi macam tu biu zabi isu ni le, toyong siar lalang biya laude. Tahu sini jenaruh tu nai mabla. Alu miru siar iya. Nai mabla awamnya dahye, ngamu bu main asyik ni ramah nai ni. Ngaru ada langsing gua jen jani dia duri be, ada siar jiri gua main cah mabih dah. Mencuzan cuzan dalam aswani jalan mahve, kerana itu mana jangan kami udah keluar amili. Alu sebi dari biru ma cenderung leh ini. Mana jaro kami sih adilah sih jangan udah keluar. Kami tapi leh siali ka cenderung tiji liner le awal hari biki bare. Kami garo di bawah ma ijan iba bi de. Tergali ka beli dari aju selat tebu bahu sebi sudang biki. Eran aju leh sih guru biru siaji siu biar lah deka. Saya tak ilah juga siaji ka. Amnya dahi, ngaruh tu aluga pobi. Hubai jua malu na tuaji bu, main abu kengah lakukan hari. Enak tuaja tu.
Hello, sir. Jono le siaji na ga lai tua ke lai de. Tua ni ne siaji ga. Tiri kau Luna ga abu gin biodo lo soi. Biu za ga ra beja ni bi. Luna ga mi lau ne ga ni tui di zai jin cha ni da de. Biha. Mi lau ne ga ni tui di cha ni de. Tu san ni no siaji. Jono ga alu mi lo. Ei ho de. Era tui mi ai jau lau tha da. Biu za tha da. Ajan na ji lu lau de soi bu ma me. Ke ke. Ho bai yao tua bu abu gin sao ni bi. Mimeli tua jasu, elu tu bi jualaga abu gini, inwan si abu, cua lagi lebarai. Amnya taru le abu gini cawain ala jago, abu gini anu ala buma aden sauni liye. Oh, amnya taru rau jau labi gu, seaji le lay lebarai, thasu bubi roma asenten nama biya. Keke acina ul leni bi tua jasu, elu tu rau jau le lebo ada time bi lagi lebarai. Le nama dalili thani le ponong niye nama, jau daya gong jualaga tu bibi ne hui guanarai. Ari cing bukinga, amya dah. Abu tuan mesti juga menjigong juali. Ayam maru ajaenga alu api mukjat dah macam abu. Abu cahaya role mewenang siapa lah gue. Nyeri dah amya lewene katui di si jali dah lu. Abu ni larone umi aika biola be. Cina garo bama mabie bu. Ni makau na piara na ramsi bu. Ari tu bukai si dah. Hode no bukin. Ayam tu sana. Cina leh terkama macam abu. Thane siapa? Alu lepi dah jauh mula. Di lu miro. Alu pelajar macam jauh mubu, tapi memang alu pelajar jauh bule. Mereka orang tuh ini ada cara ambil zaman ini sura. Tahun tamat pelajar mahabu amya dah. Pergi ke orang jika kami bongsi de, satu pelajar pelajar seorang lalai dah. Macam jauh jauh dia orang macam jauh lapa bago. Enam ibu kita, hey darui, melayu jauh na bayang aku mian iru cawan bago mahu tua. Telus terus siapa jika ibu kita, kenali, lewo ini sah pengin jago mahu tua bila. Jauh siaran siaga ni biro, usia biasa ni sih ni lo. Ho la, siaran ni mengah di lo la. Madi bau, tapi me ye jira biasa ni ku songan sih sih lo ba. Elu suru amya dana abu kengah, bahmya aku ni tau mule suvi semun sa, pi ni jual bo. Tane daru ku jauh jambu biang le kain bi, pengi jambu jauh do tongyau da siaran ku wen bu biang lo. Biar na udik kaga, pengi jambu jauh do tongyau da siaran ku wen bu kro biar na udik kaga. Asyik biya, tapi lo ada cah nega ba biya. Tilung elinnya abu kengah ro daya kong juaga babiya. Aku depan ro diwa ma juaga lagu la babiya. Alu gule kama siaro ye dengan saliga masih mbiye luar luar babiya. Dengan aga ada mahu ya babiya. Pernah asyam biya cerau dulu dengan sausun bukang malibya. Alu suruh siaro ga. Eh, logi kisar itu le show itu bu. Bahang le ro siaro mamiru bu. Huma siaro wudah dengan gu cerau dulu utara sih de. Erau jua. Tilosobi sengjero udikah ga, dengan sa gua juga aku, abu kene amya dagaro, balu juga memadi tiapnya nanti yau cilai mili. Tilone Luna ini yau do Luna ga, akhirnya dah thayni aku tuil ayale. Tapi me, nyalon tuai maro tuil sari bijani de, bi malay tuil de bi ni de awu tuil. Ti jabi bo, tapi usah kahami. Thane siaji ga, amya da, me lau siaji lau doa. Tilosobi kau biro, cewa le Luna gua si ma thabi, piashi gua amya wuih me tapu. Atas siaji ini nanti alam gua tanya debi lo, siapa kuda jemu sahde lagi. Biasa kan ada luna garo, mewah demi dia. Ada kalizang halau bersih dia. Suri buat hara kalat di ni dah. Ela nejo le luna mialong gua, tisha ayun sahji biro. Padu lop dale lu menoma ayun kanai dah. Ayun ma mewah demi ni dia yang mianaga lapor le. Jodih lebi. Ela nejo le amin biangan itu biro ane. Biasa rado padu masu, ngah siap cacing siap si. Atas siaji ni, ngah awamnya dah ya, main subiru, cemil gula ni boleh dah. Karena ni dua biasa kan ni ada luna ka, pion suhara ni mula ma, jono gua mula orang ni jinnya jinir. Biro, baru, cewa kopi baru mula lo. Jodoh jadi thara ni elu mula, bima thani dia tu di anu langgar. Cewa le siaji gua langgar bi pion piala dia. Siaji ale cewa gua kau pion sabiara. Ngah si ni dia suhara dah bobo. Era ni cewa le, membetul le. Bapa saya jadi luar ada le. Alu sebi miro, cumi dahzu abu mati memaga, ni ini aje ni jauh, mesti ada nisah kira. Hari itu saya cuk luar. Cuk di luar dah aku macam ni bula. Cuk ni biar ni biar malu lah. Malau ni malau sah kau ngam ya. Nona nama sendiri lah, kuku kuku macam sama. Alu sebi sah lah ni, wanan ceru lah. Era aku amya tengah bapa mabio bini. Lihat mah, lihat gua entah gua suai le aku, siaji deka kah, lama ni le. Amya dah le sih gua suzi bi, tu suai thale lihat gua engu cilai do. Lihat mah, lihat gua enga, siang tu pun bi tau bi, luai ni le.
อาเมียดาชิมากาทาบีเดอาเมียดากาเลมิมิบากาเป็นเส้นเสียชีระเป็นเส้นบีบีสุโรเกจ้าวปีนยาวขมยาอินสันจีดีขมยาไหนเนาะเจ้าตาวขมยาอยู่ตัวทั้งเลือกขมยาเชื่อไงเนาะขมยาปีนยาดีอาลงหมดลูกตัวไปรู้เลยอาลูเซิงก็ไล่รอเวียนบุนีเดียดูกาจะเฮเนี่ยฮ่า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 เซิงไล่ลีขมยาตีบุปีเนาะอาลูสุบีบีมาชาร์ดเลยมีเบลล์เรื่องอยู่บีโร่เจ้าสิ่งก็เปียเทไล่กา มีเบลล์ริการ์ตวิวีเน่โตจีพิอาร์เรนีเน่พียงตัวเลยเอร่าก็เจ้าเป็นมีอะไรเบลล์ริการ์ตมีเบนเน่หลังเบียดีบ่อะลูกเป็นเท่าน่ะเจ้ามีอะไรเนี่ยมาพิอาร์กุนิกาตวิวีโอบิโรมาตบุพียงล่ะนะมีนี่อะไรท่าวิเมจ้าสวยท่าเร่ลีกวยน่าเจ้าด้านเน่ตบบุ้งเน่มีเบลล์ริพีเจ้าหมดจ้าล่ะเร่พีบีล่าสุดมาบีดีอยู่บ่ฮูกาเล่ลำเมชอดีบ่วังสุดท่าบิโรมาลันบักุสันด้านไหนจ้าแล้วที่นี่อากงุยดีทว่าล่ะบ่พีลูริการ์ตพาท่าลูกด
ောင်ဖြစ်ပြီးတော့ကျောက်စီမှန်ပြီးပြေးလာတာမြင်တော့ဆရာကြီးကကျုပ်ကိုသတိထားဆိုပြီးလှမ်းသတိပေးတယ်ကြားလိုက်တယ်အဲ့ဒီခွေးနဲ့ကြီးကကျုပ်ကိုတစားစီလှုပ်ဖို့ပြေးရလာကျုပ်ဆွဲထားတဲ့လေးခွက်အင်းထဲကနေဗျုံးဆို900ကျားတကောင်ခုံထွက်လာတာဗျာကျုပ်ပြေတခါမှမမြင်ဘူးမှန်ပြီးဟင်းအောင်ရင်းနဲ့ခွေးနဲ့ကြီးကိုဝင်ဆွဲတာခွေးနဲ့ကြီးလည်းမနိုင်တော့ဝုန်းဆိုအင်းအောင်ပြေးဆင်းပါလေရောပြူစားထားတဲ့မိမလည်းမနိုင်မှန်းသိတာနဲ့ပူးကပ်နေတဲ့ခန္ဓာကနေခွာပြီးတော့သူ့နေရာမှာအမွှေးရှိရှိသရေတကောင်ကိုပြောင်းထည့်ထွက်ပြေးတယ်အဲ့ဒါကိုဆရာကြီးနဲ့ကျုပ်ကမြင်တော့ကျုပ်လည်းဘာလို့လို့လောက်အောင်လဲကြောင်းနေတော့ဆရာကြီးကထွက်ပြေးတဲ့မိမကိုလက်ညှိုးထိုးပြီးတော့ရက်ဆန်းလို့ဆိုတာနဲ့ဟိုကပြေးလို့မရတော့ဘေးမှာဘယ်ကားပဲလို့ရောက်လာတဲ့ပုံကိုယ်လေးလည်းမသိဘူးအဲ့ဒီမိမကိုချုပ်ထားတာအဲ့ဒါနဲ့ကျုပ်လည်းလူနာကိုကြည့်လိုက်တော့လူနာရဲ့ကိုယ်ထဲမှာမကောင်းဆိုးဝါးတကောင်ဝင်ပူးနေပြီအဲ့မှာပဲကျုပ်ကိုဆရာကြီးကအောင်မြတ်တာအဲ့ဒီကိစ္စငါကြိုသိနေတယ်ဒီလိုဖြစ်မယ်ဆိုတာသိလို့ဆရာတော်စီကသင်္ကန်းတောင်းလာတာငါအဲ့ဒီကောင်ထုတ်ပြမယ်မင်းအတွက်လည်းနောက်ဆိုအသုံးဝင်ကောင်ဝင်လိုက်မယ်ဟိုတယောက်ကတော့ချုပ်ခိုင်းထားတယ်သူဘဲမှသွားလို့မရဘူးအဲ့လိုဆိုပြီးဆရာကြီးကသင်္ကန်းစာကိုသုံးစာခွဲပြီးတော့ကျစ်ဆံပြီးပုံစံကျစ်လိုက်တယ်ပြီးတော့အောက်ခြေကိုခြေသုံးချောင်းဖြစ်အောင်လှုပ်ပြီးတော့ပုဂံတစ်ခုထဲမှာထောင်ထားလိုက်တယ်ပြီးတာနဲ့သူဆွဲနေတဲ့အင်းစမဆလုံးလေးကိုမနာနဲ့ရွတ်တော့တာပဲဘယ်နှခေါက်မှကျွန်တော်လည်းမသိတော့ဘူးပြီးတာနဲ့ပုဂံလေးကိုစီလောင်းထည့်ပြီးတော့အဲ့ဒီသင်္ကန်းစာကိုမိရှုလိုက်တယ်သင်္ကန်းစာကတမိမိလောင်ကျွမ်းလာတာကုံကနီးလေလေဝင်ပူးနေတဲ့ကောင်ကခနာမငင်ဖြစ်လေပဲမကြပါဘူးသင်္ကန်းစာလည်းကိုအဲ့ဒီဝင်ပူးနေတဲ့ကောင်လည်းထွက်ပြေးတာပဲကျွန်တော်သိလိုက်ပြီဆရာကြီးကအမိန်သုံးပြီးထုတ်လို့ရရတဲ့အတွက်ကျွန်တော်သိအောင်တမိန်လက်တွေ့ဆန်းပြတာနောက်ပြီးတော့ဆရာကြီးကပြောတယ်အဲ့ဒါသင်္ကန်းသုံးချောင်းထောက်ဖုတ်ထုတ်နီးတဲ့ဖုတ်ဝင်လေဒီနည်းကိုသုံးပြီးထုတ်လို့ရတယ်လို့ပြောပြတယ်နောက်တော့ချုပ်ထားတဲ့သူကိုပြန်ခေါ်သူပြုစားထားတဲ့ပညာတွေကိုပြန်နှုတ်ခိုင်းပြီးတော့မှမေးမှဖြစ်ချောင်းကုန်စင်ကိုသိရတယ်။အခုခံစားနေရတဲ့သူကအတိုးချီးစားတာ။မတရားအတိုးတွေယူဖြစ်ချင်တော့အခုပြုစားထားတဲ့သူစီကအတိုးမပေးနိုင်လို့သူတို့သားမိထမင်းစားနေချိန်လာပြီးတော့ထမင်းပကံကိုလွှင့်ပလိုက်လို့အခုလိုလောက်ရတာဖြစ်တယ်တဲ့။သူ့အနေနဲ့ဆရာတွေကိုမနိုင်လို့ပညာတွေအကုန်ပြန်ယူသွားမယ်ဆိုတော့ဆရာကြီးကသားတို့သုံးချင်ခေါ်လိုက်တယ်။နောက်တော့ပညာတွေဖះမှလှူခိုင်းတော့သူကမလှူဘူး။သူ့ပညာတွေကိုသူကမလှူဘူး။ကျွန်တော်နဲ့ဆရာကြီးလည်းအတန်းနဲ့နားချပြီးမယ်မလူဘဲနဲ့သူ့ကိုယ်သူတက်တည်သွားတယ်။ကျုပ်လည်းတော်တော်စိတ်မကောင်းဖြစ်သွားတာ။ကျုပ်တို့ကြောင့်လူတယောက်သေဆုံးသွားပြီ။ကျုပ်တို့မဖြောင်းပြနိုင်ခဲ့လို့ဆိုပြီးစိတ်လည်းထိခိုက်သွားတယ်။အဲ့ဒါနဲ့လူနာလည်းပြန်ကောင်းသွားတာပေါ့။ကျုပ်လည်းအဲ့လိုကူးတဲ့ဘက်ကိုတိတ်စိတ်မလဲတော့ဘူး။သမထလုပ်တဲ့အလုပ်ကိုပဲဒီဇိုင်းမဲ့မဲ့လုပ်ခဲ့မိတယ်။ကျုပ်ရဲ့စိတ်ကလည်းသမထအပေါ်တာယာလာခဲ့တယ်။အမြဲတမ်းအချိန်ပြည့်တရားထိုင်နေရရင်ဘာဆိုဘာမှမသိတော့အောင်တည်ငြိမ်အေးချမ်းလာခဲ့တယ်။ဆရာကြီးကတော့မေးပါတယ်မင်းထွက်ရလမ်းစဉ်လိုက်မလို့လားတဲ့ကျုပ်လည်းဟုတ်တယ်လို့ပြန်ပြေးလိုက်တယ်ကျုပ်နောင်ပွင့်နဲ့ဖះကိုစောင့်ပြီးတော့မှဖူးမြော်ခြင်းနဲ့လို့ပြောလိုက်တယ်တနေ့ကျုပ်တရားထိုင်နေတော့ကျုပ်စိတ်ကနေရာတစ်ခုကိုရောက်သွားတယ်အဲ့ဒီနေရာကအရန်အေးချမ်းပြီးတော့ဂျင်းငတ်တွေအော်မီတန်းကလွဲပြီးတိတ်ဆိတ်နေတယ်အဲ့ဒီမှာကျုပ်တွေ့လိုက်ရတာကစာရူးကြီးတွေဝှပြူဆင်ခြင်းတဲ့ပုံကိုယ်တွေယောဂီဝတ်ဆုံးတဲ့လူတွေဥတ္တဟူသွားလာနေကြတယ်ကျုပ်လည်းလိုက်ငင်းနေတော့ဟိတ်ကောင်လေးဆိုပြီးကျုပ်ပခုံးကိုလာပုတ်လို့လှည့်ကြည့်လိုက်တာဆရာတော်တပါးဗျမျက်လုံးကတစ်ဖက်ကသေးပြီးတစ်ဖက်ကကြီးနေတယ်အဲ့ဒီဆရာတော်ကဟေ့ကောင်လေးမင်းဒီကိုဘာလာလောက်တာလဲမင်းလာဖို့အချိန်မတန်သေးဘူးသွားသွားပြန်တော့ပြန်တော့ဆိုပြီးကျုပ်ကမောင်းထုတ်တယ်ကျုပ်လည်းဆရာတော်ကဘာလုပ်လဲလို့မေးလိုက်မိတယ်အဲ့လိုမေးတော့ဆရာတော်ကငါ့နာမည်ကအရှင်အစ္စကောနာဟင်အရှင်အစ္စကောနာဟုတ်လားဒါဆိုအခုကျွန်တော်ရောက်နေတဲ့နေရာကအာမျက်သာတရားအာအသင့်သွားတယ်အရှင်အစ္စကောနာဆိုတာသူသိတာပေါ့ဗကံခေကမုတ်ဆုမတော်မှဘုရားတည်နေအောင်မဆာခဲ့တဲ့ထွက်ရပေါက်ဆရာတော်ကြီးပဲဒါဆိုကျွန်တော်အခုရောက်နေတဲ့နေရာကစကားတွေပါအထစ်တင်မုံမဖြစ်ကုန်တယ်
อะไรเจ้ามาเฮ้ยเฮาเด้แม่นเนี่ยเนี่ยเว้ยทีนี้อะก็ทั่วยาบ่ปกติสู้วิยามาเมียนดอจิเว้ยแม่นบารมีเนี่ยเจ๋งๆซวนอะก็ดีกูยောက်နိုင်เก๋ดาใบแม้อะกูก็อภิไดหมုတ်ได้ปูแม่มาโลอัจฉะกะเลดิชื่อนี่ได้อะกูတော့ขณะอเลลาเด้ลูกเว้ยตบอทาไล่ดาใบแม้เนี่ยเจ๋งๆซวนอะดิก็มะจามีกาลอะตวินแม่งโหทีนี้อะย่างปูส่งไปเลยแม้อะกูတော့ยาดอยောက်ไข่แม่งโหดีก็ปกติเนี่ยไม่เสร็จไปยาดาบ่ အဲ့လိုဆိုပြီးအရှိကပြေးပြေးချင်းလမ်းလျှောက်သွားတယ်ကျုပ်လည်းအနောက်ကနေပြေးလိုက်သွားမိတယ်တောရဲ့တဏှာရောက်တော့တပည့်တမင်အောက်မှာတင်မလွေထိုင်ပြီးတော့မှစမီလီခင်းနေတယ်သဘင်ရှိရှိအဖားထက်ကိုကျုပ်တွေ့လိုက်ရတယ်အဲ့ဒီအဖားကကျုပ်ကိုတွေ့တာနဲ့ထားလာပြီးတော့ဖြုံဖြုံဆိုပြီးနှထင်ကိုနှစ်ချက်ရိုက်ချလိုက်တယ်ကျုပ်လည်းနားတွေပါတီထူပူပြီးတော့မှဘာလို့လော့မှမသိတော့ဘူးဘေးနားမှာရက်နေတဲ့အရ
ငါတို့လာခေါ်မယ်သွားအခုချက်ချင်းပြန်တော့အဲ့လိုဆိုပြီးအတင်းကိုမောင်းထုတ်တာပဲကျုပ်လည်းမရေတည်းနဲ့အဖနာမေဘလို့ခေါ်လဲလို့မေးတော့အဲ့လိုမေးလိုက်တယ်ဆိုရင်ပဲစေပင်လေးကြီးကိုပုံကနေပြစ်ချပြီဟေးကောငါနာမေဘုံမင်းကောင်ကမသိမချင်းမှတ်တာအဲ့လိုဆိုပြီးကျုပ်ရဲ့ခေါင်းကိုလာပုတ်တယ်ဗျပြီးတော့ရီပြီးတော့မင်းအသက်ရွယ်နဲ့ဒီကိုရောက်လာတာမယုံနိုင်စရာပဲဟိဘာပဲဖြစ်ဖြစ်ဝမ်းသာပါလေကွာအခုတော့မင်းနေရက်ကိုခဏပြန်လိုက်အောင်အချိန်တိုင်းရင်မင်းနေချင်တော့မှငါတို့ကလာခေါ်မှာအဲ့လိုအော်ရီတဲ့အချိန်ကျုပ်ရဲ့ခန္ဓာကိုယ်ကကြက်တောင်မွေးတစ်ခုလိုပေါ်ပါပြီးလေထဲလွင့်သွားတယ်ကျုပ်လေးပေါ်ပြန်နေတယ်ဗျဘေးကတက်ပင်နေတက်တော်တွေဆိုတာရှေးခနဲ့ရှေးခနဲ့ပဲမြင်ရတယ်ခဏကြာတော့ကျုပ်နေတဲ့အာယာကုန်းရွာရဲ့ရွာပြင်ထတော်ကိုလှမ်းမြင်လာရတယ်ကျုပ်ရွာကိုပြန်ရောက်လာပြီပေါ့အဲ့ဒါနဲ့ကျုပ်နေတဲ့ဇေယနာရောက်တော့ဇေယဘေးမှာဆရာကြီးကဆက်လက်ထိုင်ပွားနေတယ်ကျုပ်ခန္ဓာကိုယ်ကတော့မလုံးမရှက်တင်မလင်ဝေချိတ်ပြီးတော့မှတရားထိုင်နေတာဒါဆိုအခုကျုပ်ကခန္ဓာကိုယ်တွေကစိတ်ဝိညာဉ်ခဏထွက်သွားတာပေါ့အဲ့လိုနဲ့ကျုပ်လည်းကျုပ်ခန္ဓာကိုယ်တွေကိုနေသားရကြပြန်ဝင်လိုက်တယ်ခဏနေတော့ကျုပ်သတိရလာပြီခြေထောက်ကိုအသာလေးလှုပ်ကြည့်တယ်ဟာလှုပ်လို့ရတယ်ဗျအဲ့ဒါနဲ့ကျုပ်လည်းမျက်လုံးလေးအသာဖွင့်ကြည့်လိုက်တယ်ကျုပ်တရားထိုင်ဖြုတ်လိုက်ပြီအဲ့ဒီအချိန်မှာဆရာကြီးကကျုပ်ရှိကိုလက်ဖေးတစ်ခွက်လာချပေးတယ်ပြီးတော့အောင်မြတ်သာမင်းရဲ့အစင်ကငါ့ကိုကျော်လွန်သွားခဲ့ပြီငါအနှစ်20လုံးလုံးကြင်ကြံခဲ့တာမင်းကတော့အခုမှ9နှစ်ပဲရှိသေးတယ်။အရာရာကိုထိုးထွင်းသိမြင်လာခဲ့ပြီ။ကဲကဲအခုအဲ့ဒါတွေမပြောနဲ့တော့ဒီမှာလက်ဖေးတောင်းလိုက်။မင်းတရားထိုင်နေတာမနဲ့ကလေးကအခုညက်နေတောင်စောင်းနေပြီ။ကဲဆရာကြီးလည်းအထိတ်တန်ဝင်လာအောင်မေ။မင်းလုံးဆရာရှိတာဆက်လုပ်ထားပေါ့ကွာ။အဲ့လိုဆိုပြီးလူကြီးတလုံးကိုလွှဲပြီးတော့မှထွက်သွားလိုက်တယ်။ဒါနဲ့ကျုပ်လည်းမျက်နှာသစ်ကိုလက်တန်းစင်းပြီးတရားပြန်ထိုင်နေလိုက်တယ်။ကျုပ်ရဲ့စိတ်ကအဲ့ဒီတော်ကြီးတွေကိုပဲပြန်သွားခြင်းနေတယ်။ကျုပ်မှလိုအပ်ချက်တွေရှိသေးတယ်တဲ့။ကျုပ်ရဲ့ကျင့်ကြံစွမ်းတွေကဘလောက်တောင်ထူးခြားမှုရှိလဲကျုပ်စမ်းသပ်ကြည့်နေတယ်ကျုပ်လည်းအချိန်ပြည့်တရားပဲထိုင်နေမိတယ်အင်းခွက်တွေလည်းကျုပ်မဆွဲတော့ဘူးကျုပ်ရဲ့စိတ်ကိုအတက်နိုင်ဆုံးတည်ငြိမ်အောင်ထားလိုက်တယ်ပြီးတော့ကျုပ်ရဲ့စိတ်ကိုလူကြီးတဲ့နေရာကိုပို့လွှတ်ကြည့်တယ်ကျုပ်မျက်လုံးထဲမှာအရာအားလုံးကိုစိတ်ထဲတွေးသမျှတွေအားလုံးမြင်လာတယ်အဲ့ဒီချိန်ရွာလေးကကာလာသားနှစ်ယောက်ဟိုဘက်ရွာကကောင်မလေးကိုသွားပို့ဖို့အောင်မြတ်သားနေတဲ့ဇေယနာကနေဖြစ်လာတယ်အောင်ချူမင်းပြောတဲ့ကောင်မလေးကလာမသေးကြရဲ့လားမသေးချင်ငါတို့ဟိုဘက်ရွာကောင်ကြီးဝိုင်းရိုက်မှာနော်ဟာဒီကောင်တော့သွေးမရှိဘူးလားငါသေးချာမှားထားပါလေလာမပါသူတို့ရွာထဲကကောက်ရိုးပေါ်မှာသေးချာချိန်ထားတယ်မင်းကလည်းစိတ်ပူမနေပါနဲ့ကွာအေးပါမင်းသေးချာပြီးတာပဲဒါနဲ့ဟိုရှိရစေရမှာမီးရောင်နေလို့အလင်းရောင်နေထွက်နေပါလားဟင်ဟုတ်လားအေးဟုတ်တယ်ကွာအောင်လင်းမင်းကြီးထွန်းထားတယ်လို့ပါလားဒီချင်းအောင်လင်းမင်းကိုဘယ်သူထွန်းမှာလဲကွာလာကွာသွားကြည့်အောင်အဲ့လိုဆိုပြီးနှစ်ယောက်သားအသာလေးရှောက်လာခဲ့လိုက်တယ်။ဇေယနာရောက်တော့ဟေ့ကောင်အဲ့ဒါဟိုမှာတရားထိုင်နေတဲ့သူရဲ့ခန္ဓာကိုယ်ကထွက်နေတာကွာ။အေးကွာအဲ့ဒါအောင်မြတ်သားကွာ။ तू တကူးရှင်ဖြစ်နေပြီလား။အောင်ကျွတ်နှစ်ယောက်လည်းကောင်မလေးနဲ့ချိန်ထားတာကိုမိပြီးတော့အောင်မြတ်သားကိုကြည့်နေမိတော့တယ်။ဟိုမှာကြည့်စမ်းတရားထိုင်နေခန္ဓာကိုယ်ကကြွတ်တက်လာပါလား။အလင်းရောင်တွေကလည်းဖြာထွက်နေတာ။မျက်လုံးတော်ကြီးနေကွာ။တေချာပြီအဲ့ဒါဇံရနေတာကွာ။အောင်မြတ်သားဇန်ရနေတာကွာလာကွာအဘိုးခင်ကိုတော့ပြောပြရအောင်အဲ့လိုဆိုပြီးရွာဘက်ကိုတုတ်တုတ်ပြေးလို့အဘိုးခင်ကိုပြောပြတော့ဟေးဟုတ်ရဲ့လားကွာမင်းတို့ကောင်နေမူးမူးယူးနဲ့အမြင်မှားလာပြီဖြစ်မယ်ဟာအဘိုးခင်ကလည်းကျိုးတို့ကအဲ့လောက်မှမူးသေးပါဘူးမင်းဝင်အဘိုးခင်မှလိုက်ခဲ့အခုလာမြင်းမြအဲ့လိုဆိုပြီးသုံးယောက်သားရွာပြင်ဇရက်ကိုခတ်တဲ့ရှောက်လာခဲ့လိုက်တယ်ရွာပြင်လဲရောက်ကောဘယ်မလဲမင်းတို့ပြောတဲ့အလင်းရောင်ငါလည်းခွန့်နေမှာလူကြီးကိုနောက်စီရလာဟိုမှာအောင်မြတ်သားကအိတ်နေတာ
ဖမလဲမင်းတို့ပြောတဲ့အရာဒီကောင်းနေကွာအဲ့လိုဆိုပြီးပြတော့ပြောတာဘူးအောင်ချွန်းနဲ့ပူတဲ့နှစ်ယောက်သားပါဇက်အဟောင်းသားနဲ့တရားမျက်နှာတစ်ယောက်ကြီးလိုက်မိတယ်အခုတော့လေအောင်မြတ်သားကသူမဟုတ်သူလိုပါလားဒါနဲ့နှစ်ယောက်သားချင်းထားတဲ့ပိစာကိုမိပြီးအဘိုးခင်ရဲ့နောက်ကိုခေါင်းငယ်ဆိုင်လို့လိုက်သွားလိုက်တယ်ဒါပေမဲ့သူတို့နှစ်ယောက်ကတော့စိတ်ထဲမှာအံ့ဩခြင်းမယုံနိုင်ခြင်းစတဲ့ပေလိတွေပြည်နေခဲ့တယ်အဲ့ဒီအချိန်ကစပြီးအောင်မြတ်သားတယောက်နေညာမပြတ်တရားထိုင်နေတာကိုတွေ့ရတော့တာပဲအဲ့လိုနေညာမပြတ်တရားထိုင်တော့အရင်ကတည်းစိတ်တည်ငြိမ်မှုသမထအားအဆစအရရပုံမှုအားကောင်းလာတယ်။ကျုပ်တရားထိုင်နေရင်ဖြင့်ဘေးမှာဝိဇ္ဇာတွေဇောကြီးတွေဟိုဘက်လျှောက်လိုက်ဒီဘက်လျှောက်လိုက်နဲ့ကျုပ်ကိုကာကွယ်ပေးနေတာဗျ။ကျုပ်ရဲ့ခန္ဓာကိုယ်ကလည်းပေါ်ပါပြီးအရရကအေးချမ်းတည်ငြိမ်လာတယ်။ကျုပ်နေတဲ့ဇေယဘေးကတစ်ဆိတ်မြင်မာနေတဲ့ယုတ်ကစူးတော်မှတခါတလေကျုပ်စီလာပြီးစကားတွေလာပြောတယ်။ဘေးလူတွေမြင်ကျုပ်ယူးနေတယ်လို့ပြောမှအသေးချာပဲ။ဘာလို့ဆိုတော့တယောက်တည်းစကားတွေပြောနေတယ်လို့ထင်ပါလိမ့်။တညာတော့ကျုပ်တရားထိုင်ပြီးအိတ်တဲ့အချိန်အိမ်မက်တဲ့ကိုပိတ်ပြူစင်ကြွက်ထားပြီးတော့ခေါင်းမပေါင်းထားတဲ့ဥပရိယကောင်းကောင်းလူတယောက်ရောက်လာတယ်။ပြီးတော့ကျုပ်ကလူလေးမင်းမကြခင်မဟာမြိုင်တော်တွေကိုလာခဲ့ရမယ်။အဲ့ဒီအတွက်မင်းပြင်ဆင်စရာရှိတာပြင်ဆင်ထား။မင်းကိုလာခေါ်ဖို့ငါတို့တပေါင်းလာပြင်းနေညမှာပြန်လာခဲ့မယ်။အဲ့လိုပြောပြီးကျုပ်လည်းအိမ်မက်ထဲကနေလန်နိုးလာခဲ့တယ်။နိုးလာတော့ကျုပ်အာကောင်နေ၆ကပ်နေခဲ့တယ်။အဲ့ဒီမှာပဲဘေးကသစ်စိတ်ပင်ကအဖူကဆင်းလာပြီးတော့ကျုပ်ကိုငွေတကောင်းလေးနဲ့ရေတစ်ခွက်လာပေးတယ်။ပြီးတော့ခုနကမင်းစီကိုပထမဘိုးဘောင်လာသွားတယ်မလားအဲ့လိုပြောတော့ဟင်အဲ့ဒါပထမဘိုးဘောင်လားအေးဟုတ်တယ်မင်းကတော့မကြခင်မှာထွက်ရလမ်းကိုမြင်ရတော့မယ်သာဓုသာဓုသာဓုနောင်ပွင့်မဲ့အရိမရိယဘုရားကိုစောင့်မျှော်ရင်းကတရားဘာဝနာကိုပွားများပေါ့ကွာအဘိုးလည်းဒီဘွားနဲ့နောင်ပွင့်မဲ့ဘုရားကိုဖူးမြော်ဖို့စောင့်နေတာအေးအဘိုးလည်းတရားထိုင်ဖို့ပြန်တော့မယ်လူလေးမင်းလည်းလှုပ်ရှားရှိတာပြင်ဆင်ရှားရှိတာပြင်ဆင်ထားတော့နောက်3ရက်ဆိုရင်တပေါင်းလာပြီ။အေးထွက်လမ်းကိုလူငယ်တယောက်မြန်းပြန်ပြီ။တာဓုတာဓုတာဓု။အဲ့လိုမျိုးတာဓုခေါ်ပြီးထွက်သွားတဲ့ယုတ်ကစုဘူးရဲ့အတန်ကိုကြားတော့ကျုပ်စိတ်တွေဖြစ်လာတဲ့ပီတိကြောင့်မလို့တကလုံးအနှံ့မှာအလင်းရောင်တွေထွက်ပေါ်လာခဲ့တယ်။မနဲ့မုံလင်းတော့ကျုပ်လည်းအဘိုးခင်စီသွားပြီ။အဘိုးခင်ကျုပ်တပေါင်းလာပြီနေဆိုရင်ဒီကထွက်သွားတော့မယ်။အဲ့ဒါကျုပ်မသွားခင်အဘိုးခင်ကိုပေးခင်စရာရှိတယ်။ကျုပ်ကိုစီတပလင်းလောက်ပေးပါ။အဲ့လိုဆိုတော့အဘိုးခင်ကအိမ်မော်ကိုတက်ပြေးပြီးဒီပဲစီတပလင်သွားယူပေးလာတယ်။အဲ့ဒါနဲ့ကျုပ်လည်းတေချာစနစ်တကျမှန်းမှုရွတ်ဖက်ပြီးတော့အဘိုးခင်ဒီစီပလင်ကိုလိုသလိုအသုံးပြုဝဏ္ဏကဏ္ဍကလွဲပြီးတော့မှ96ပါးယောဂါသုံးတိုက်နှစ်တိုက်အမောင့်ပြောကမှန်သမျှဒီစီလိမ့်ပေးယုံနဲ့ပျောက်ကင်းသက်သာလိမ့်မယ်။အခါချင်းဝင်မယူဘဲနဲ့လူသားတွေရဲ့အကျိုးကိုဆောင်ပေးပါအဘိုးခင်။ကဲကျုပ်သွားပြီ။ကျုပ်ကဘာမှထပ်မမီးနဲ့။တပေါင်းလာပြီနေ့အဘိုးခင်ကိုရွာသူရွာသားတွေပါသိရမှာပါ။ကျုပ်သွားတော့မယ်။အဲ့လိုဆိုပြီးအဘိုးခင်ရဲ့အိမ်ဝိုင်းကိုကြောကန်ထွက်ခွာခဲ့လိုက်တယ်။အဘိုးခင်ကတော့စီပလင်းကိုကင်ပြီးပါဇက်အဟောင်းသားနဲ့အောင်မြတ်သားထွက်သွားတဲ့အရက်ကိုမြေကြည့်နေမိတော့တယ်။တပေါင်းလာပြီနီ။အဘိုးခင်လည်းအောင်မြတ်သားပြောခဲ့တဲ့အတိုင်းရွာသူရွာသားတွေကိုခေါ်ပြီးသူနေတဲ့ဇေယျလေးစီကိုထွက်လာခဲ့တယ်။ဇေယျလေးရောက်တော့အောင်မြတ်သားကိုမတွေ့တော့ပါဘူး။ဒါပေမဲ့သူ့ခဲ့တဲ့ဝတ်စားလေးကတော့ပုံရက်ကလေး။အဘိုးခင်ကတော့မျက်လုံးအင်ကြီးချားကမျက်ရည်ကြီးချဆင်းလာတယ်။ဒါပေမဲ့မျက်ရည်ကြီးချားကပြုံးလိုက်မိတယ်။ဆရာကြီးဒိတ်ခါကတော့သူ့လုံးလေးချ62ခွက်အင်းကိုစိတ်နစ်ပြီးဆွဲနေလေရဲ့။အောင်မြတ်သားတရားထွက်ရလန့်ကိုမြန်သွားခဲ့တယ်ဆိုတာဆရာကြီးဒိခရဲ့အဘိုးခင်ရဲ့စာဖတ်သူနားဆင်သူတွေကလည်းလို့ဘယ်သူသိနိုင်မှာလဲဒီကနေ့ဝတ္ထုလေးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့လူဝဆန်းရဲ့ဝတ္ထုဇလံကလေးကတော့ဆာရေးဆရာဇီရနရမညအေးသားထားတဲ့အောင်မြတ်သားနဲ့ဘုံဘောရမှာပြင်းဆိုတဲ့ဝတ္ထုဇလံလေးကိုအစားဆုံးတင်ဆက်ပေးသွားခဲ့တာပါကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦးဘီနာကနိုတီဘေးလေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်